တောင်ဆူဒန်ရဲ့ကွဲကွဲအပြားပြားဖြစ်နေတဲ့နိုင်ငံရေးပါတီတွေဟာ၅နှစ်ကြာပြည်တွင်းစစ်ကိုအဆုံးသတ်ဖို့အတွက်နှင်းနေနေကငြိမ်းချမ်းရေးသဘောတူညီချက်ကိုလက်မှတ်ရေးထိုးခဲ့ပါတယ်။လူပေါင်းသိန်းနဲ့ချီတိုက်ဆုံခဲ့ပြီးတန်းနဲ့ချီဒုက္ခတွေဖြစ်ခဲ့တဲ့တောင်ဆူဒန်ပြည်တွင်းစစ်ပွဲအဆုံးသတ်ရေးအတွက်သမရဆယ်ဗာကာဒုတိယသမရဟောင်းလည်းဖြစ်အတိုက်ခံသဘုံခေါင်းဆောင်လည်းဖြစ်တဲ့မာချာရုအကြသဘောတူညီချက်ကိုလက်မှတ်ရေးထိုးခဲ့တယ်လို့ဆိုပါတယ်။သဘောတူညီချက်ကိုအကောင့်ထဲဖော်ဖို့နှစ်ဖက်ခေါင်းဆောင်တွေကသဘောတူခဲ့ပြီးအကောင့်ထဲမဖော်နိုင်ရင်တော့ဘာမှမထူဘူးလို့ဆိုပါတယ်။သမရကားကတော့သမရဖြစ်ဆက်လက်ရှိနေမှာဖြစ်ပြီးအတိုက်ခံခေါင်းဆောင်ကတော့ဒုတိယသမရ၅ယောက်ထဲကတစ်ယောက်ဖြစ်တဲ့ပထမမြောက်ဒုသမရဖြစ်လာမှာဖြစ်ပါတယ်။သုံးနှစ်ကြာအသွင်ကူးပြောင်းရေးကာလအတွက်ရှိလာကြအချို့အသွင်ကူးပြောင်းရေးကာလလည်းရှိမှာဖြစ်တယ်လို့ဆိုပြီးလက်ရှိအစိုးရရဲ့ဝန်ကြီး20နဲ့အတိုက်ခံဘက်ကဝန်ကြီး9ယောက်အခြားအုပ်စုတွေကဝန်ကြီး6ယောက်တို့နဲ့အစိုးရကိုဖွဲ့စည်းမယ်လို့ဆိုပါတယ် I undertake to welcome all of you back home to South Sudan နိုင်ငံရေးတော်ဝင်တွေမြောက်ဝေဖန်ဆောင်ဖို့အတွက်တောင်ဆူဒန်နိုင်ငံသားတွေရဲ့အိမ်အပြန်ကိုကျွန်တော်ကြိုဆိုပါတယ်ဘယ်သူမှဖန်ဆီးခံရတာနဲ့လုံခြုံရေးအရချိန်ချောက်ခံရတာဖြစ်ဖို့မရှိပါဘူးအခုသဘောတူညီချက်ဟာဒီမိုကရေစီဖောင်ဒေးရှင်းရဲ့အခြေခံတွေပါဝင်ပြီးတောင်ဆူဒန်သားတွေအကြောက်တရားမရှိဘဲသူတို့အမြင်တွေကိုလွတ်လပ်စွာထုတ်ဖော်နိုင်တဲ့နိုင်ငံရေးအခင်းကျင်းတစ်ခုဖြစ်ပါတယ် 2013ခုနှစ်ကစတင်ပြီးငြိမ်းချမ်းရေးသဘောတူညီချက်တွေပြတ်ပြားခဲ့ပြီးနောက်တောင်ဆူဒန်မှာပြည်တွင်းစစ်တွေတကြောပြန်လာခဲ့တာဖြစ်ပါတယ်2016ခုနှစ်မှာအပြစ်ခက်ရဲစဲရေးသဘောတူညီချက်ထပ်ပြက်ခဲ့ပြီးအတိုက်ခံခေါင်းဆောင်မာချာဟာနိုင်ငံတွင်းကနေထွက်ပြေးခဲ့ရပါတယ်